တာလီဆိုပါဒီကနေ့စတင်ပါလာ23ရက်နေ့နှွင်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မူခမုန်တိုက်တင်တင်ခဲ့ရတဲ့ရခိုင်ပြည်နယ်အတွက်ပြည်လေးထူထောင်ရေးလုပ်ငန်းတွေပြီးဆုံးပြီလို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးထင်လင်းကပြောလိုက်ပေမဲ့မြို့ရိုင်းသိမ်းပြည်သူတွေအတွက်လိုအပ်ချက်တွေရှိနေတဲ့သတင်းစစ်တွေမြို့ကိုဘင်္ဂလားဒေ့ရှ်နိုင်ငံကနေတရားမဝင်ဝင်ရောက်လာတဲ့သူတွေကိုဖမ်းဆီးရမိတဲ့သတင်းစေကူတာစီရဲ့အရေးတကြီးလိုအပ်နေတဲ့အတွက်ကိုသားသမီးအရင်မွေးကင်းစားကလေးကိုပတ်စံနဲ့ရောင်းခဲ့ရတဲ့အဖြစ်တခုမြအုပ်မြို့မှာဖွပွားခဲ့တဲ့တည်းစားတဲ့တည်တွေအပါအဝင်ပြည်တွင်းပြည်ပသတင်းတွေကိုတင်ပြပေးသွားပါမယ်ရှင်မူခမုန်တိုင်းတွေတင်ခဲ့ရတဲ့ရခိုင်ပြည်နယ်အတွက်လက်တလော့ပြန်လည်ထူထောင်ရေးလုပ်ငန်းတွေပြီးဆုံးပြီလို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးထင်လင်းကပြောလိုက်ပေမဲ့မုန်တိုင်းသိမ်းပြည်သူတွေအနေနဲ့လိုအပ်ချက်တွေများစွာရှိနေသေးတယ်လို့သိရပါတယ်တင်ပါလာ20ရက်နေ့ကပြည်နေကောင်စီအစိုးရအဖွဲ့ရုံးခန်းမှာမောခမုန်တိုက်ပျက်စီးမှုပြန်လည်ထူထောင်ရေးစီမံကိန်းရေးဆွဲရေးအစီအဝေးမှာပြည်နေဝန်ကြီးချုပ်ဦးထင်လင်းကမုန်တိုက်တဲ့ရခိုင်ပြည်အတွက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေပြီးဆုံးပြီလို့ပြောဆိုလိုက်တာပါမောခမုန်တိုက်တိုက်ခိုက်ခဲ့ပြီးတာလေးလကျော်ကြာပြီမလဲစစ်ကောင်စီနဲ့နိုင်ငံတကာအဖွဲ့အစည်းတွေစီကနေထိရောက်တဲ့အကူအညီတွေမရသေးလို့မုန်တိုက်တဲ့ရခိုင်ပြည်သူအများစုဟာအမိုးအကာမလုံးဘဲနေထိုင်ရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်စစ်ကောင်စီဟာပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုမြို့ပေါ်တွေမှာပဲအ धिक အဦးစားပေးလှုံ့ဆော်နေပြီးနေဖက်တွေမှာလှုပ်ပေးတာမရှိသလောက်ပဲလို့လူမှုရေးတက်ကြလှုံ့ဆော်သူစစ်တွေမြို့ခံတယောက်ကထောက်ပြပါရယ်ရခိုင်ပြည်နယ်တွေကမုန်တိုင်းသိမ်းဒေသခံတွေအတွက်လူသားချင်းစာနှမှုဆိုင်ရာလိုအပ်ချက်တွေမြင့်မားနေစေဖြစ်ပြီးအခုညီတွေပုံမပေးဖို့လိုအပ်နေစေပဲလို့ UN OCHA ကစတင်မလာ၈ရက်နေ့ကထုတ်ပြန်ထားပါရယ်နီလာဆယ်လေးရက်နေ့ကတိုက်ခိုက်ခဲ့တဲ့မောခဆိုင်ကလုံးမုန်တိုင်းတန်ကိုစစ်တွေရသေးတောင်ပောက်တော့ပုံနှံကျုံနဲ့တောက်တော်မျိုးနေတွေမှာအပြင်းထန်ခံခဲ့ရပြီးလူပေါင်း140ကျော်အထိတေဆုံခဲ့ရတယ်လို့လည်းစီးရင်တွေအရာသိရပါဗျ။တိမ်နှံ့ချီတဲ့လူနေအိမ်တွေဌာနဆိုင်ရာအဆောက်အုံတွေနဲ့သာသနိကအဆောက်အုံတွေလည်းပျက်စီးခဲ့ရတယ်လို့သိရပါဗျ။တဖက်နိုင်ငံဘင်္ဂလားဒေ့ရှ်ကနေတရားမဝင်ရောက်လာသူတွေကိုခုရက်တွေအတွင်းမှာဇက်တိုက်ဆိုသလိုဖမ်းဆီးမိနေတယ်လို့ရခိုင်ပြည်နယ်အစိုးရရဲ့ထုတ်ပြန်ချက်သတင်းတွေအရာသိရပါဗျ။ဘူမေကြီးရွာစစ်တွေပလင်ပြင်းသွားလန်းဒီလူလက်ဖက်ရည်ဆိုင်အနီမှာမနေ့ကမွန်လေးတနားရီလောက်ကအဘူရောရှိအသက်28နှစ်ဖာအာဖီဆူတန်ကိုဖမ်းဆီးရမိခဲ့လို့ဆိုပါရယ်သူဟာဘူဒီတောင်မြို့နယ်အတွင်းငတ်တေကြီးရွာမှာနေထိုင်ခဲ့တဲ့သူဖြစ်ပြီး2012ခုနှစ်ကစပြီးဘင်္ဂလားဒေ့ရှ်နိုင်ငံမှာသွားရောက်အလုပ်လုပ်ကင်နေရကနေမလေးရှားနိုင်ငံကိုထပ်မံသွားရောက်ဖို့ကြရာ6ခေါ်တက္ကနတ်မြို့ကနေစစ်တွေမြို့ကိုဆက်လီနဲ့ရောက်ရှိလာတာဖြစ်တယ်လို့သိရပါရယ်အဲဒီလိုပဲစစ်တွေမြို့နယ်ဘူးမေကြီးရွာအုပ်စုမန်စီတက်ကဲပြေးသွားတဲ့လမ်းဆောင်မှာဘင်္ဂလားဒေ့ရှ်နိုင်ငံမှာတရားမဝင်ဝင်ရောက်လာတဲ့မွတ်စလင်၃ဦးကိုထပ်မံဖမ်းဆီးရမိခဲ့လို့ဆိုပါရယ်ဖမ်းဆီးရမိသူတွေကတော့မာမက်တူဆောင်85နှစ်ဂျာမာဟူစင်50နှစ်နဲ့မာမက်ရှော်ရီ65နှစ်ဖြစ်ပြီးသူတို့ဟာမောင်တော်မြို့နယ်ဇာတိဖြစ်ကြပြီးဘင်္ဂလားဒေ့ရှ်နိုင်ငံကနေစစ်လင်နဲ့တရားမဝင်ပြန်လည်ဝင်ရောက်လာခြင်းဖြစ်တယ်လို့သတင်းမှဖော်ပြထားပါရယ်အဲဒီတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာသူတွေကိုလဘကအဲဥပဒေနဲ့အမှုဖွင့်အရေးယူထားတယ်လို့သိရှိရပါတယ်။ဆင်းရဲကြတဲ့လို့စေကူသားစရဲ့အရေးတကြီးလုံနေတဲ့အတွက်ကိုသားသမီးအရင်မွေးကင်းစားကလေးကိုသက်ဆိုင်နဲ့ရောင်းခဲ့ရတဲ့အဖြစ်တစ်ခုမြအုပ်မြို့နယ်မှာဖြစ်ပွားခဲ့ပါတယ်။မြအုပ်မြို့နယ်မော်ရွာကျေးရွာကမိသားစုတစုမှ၃နှစ်ကျော်အရွယ်သားလေးဟာစီကြောက်တဲ့ရောဂါခံစားနေရလို့မြအုပ်စီရင်မှာစေကူသားမှုခံယူနေရတယ်လို့သိရပါတယ်။ရန်ကုန်ကိုတွားရောက်ပြီးစေကူသားစရဲအတွက်ပတ်စံအရေးတကြီးလိုအပ်နေလို့ဖခင်ဖြစ်သူက9ရက်အရွယ်မွေးကင်းစားသမီးလေးကို7,300နဲ့ရောင်းချဖို့မနေ့ကစတင်ပါလာ22ရက်နေ့မှာစီစဉ်ခဲ့တာလို့သိရပါဗျ။အဲ့ဒီလိုစီစဉ်ခဲ့ပြီးနောက်ရခိုင်ပြည်နယ်ကဝေဟံပရဟိတအဖွဲ့ကယနေ့ရွေးကစေနာရှင်တွေကိုနှိုးဆော်ခဲ့တဲ့အတွက်စေနာရှင်တွေကတနာကယူနာတက်ပြီးတော့ကလေးကိုမယူပဲပတ်စံ7,300ကျော်ကိုဆက်သွယ်လာရောက်လူဒန်းခဲ့ကြပါဗျ။ဒါကြောင့်လက်ရှိမှာကလေးရောက်မဲ့အစီအစဉ်ကိုဖျက်သိမ်းလိုက်ပြီလို့လည်းသိရပါဗျ။အဲ့ဒီမိသားစုမှာသားသမီးစုစုပေါင်း9ယောက်ရှိတယ်လို့လည်းသိရပါဗျ။တောင်ကုန်းမြို့နယ်ကလေးရောင်ရောမှာဒေါက်တာစောမြအောင်ဖောင်ဒေးရှင်းနဲ့ယူနန်အေတို့ပူးပေါင်းပြီးအမျိုးသမီးတွေအတွက်အခမဲ့ဆက်ချုပ်တင်တဲ့တခုကိုစတင်ပါလာ22ရက်နေ့ကစတင်ဖွင့်လှစ်ခဲ့လို့သိရပါဗျ။အဲ့ဒီတင်တဲ့ဟာ3လကြာမှဖြစ်ပြီးကလေးရောင်ရောကတင်တန်းသူ15ယောက်ကိုလက်ခံတင် जा ပေးနေတာပါ။တခြားဝါဒနာပါတဲ့အမျိုးသမီးငယ်တွေအတွက်ဘဝရည်တည်ရအထောက်အကူဖြစ်တာမို့အလွန်တရာဝမ်းသာမိတယ်လို့တင်တဲ့သူတွေနဲ့ဒေသခံတွေကပြောပါရယ်ရခိုင်ပြည်နယ်တဲ့ကအလုံလက်မဲ့အမျိုးသမီးငယ်တွေအနေနဲ့ကိုချစ်တော့ဘော်ကိုရည်တည်ပြီးဝင်ငွေရရှိနိုင်ရေးအတွက်ရည်ရွယ်ပြီးတော့16တင်တဲ့တွေကို
လွန်ခဲ့တဲ့2019ခုနှစ်ကစပြီးမင်းပြန်နဲ့မြောက်ဦးမျိုးတွေတွေမှာအခမဲ့ဖွင့်လေးတင် जा ပေးခဲ့တာလို့လည်းသိရပါဗျ။ဆက်လက်ပြီးတည်တွင်းတဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံမှာစစ်ကောင်စီကနောက်ထပ်နိုင်ငံ၄ခုကိုဗီဇာမလိုဘဲမြန်မာနိုင်ငံကိုဝင်ခွင့်ပြုလိုက်တယ်လို့သတင်းရရှိပါတယ်။အဲ့ဒီနိုင်ငံတွေကတော့ဘီလာရုနိုင်ငံ၊မော်ရိုကိုနိုင်ငံ၊နီပေါ်နိုင်ငံနဲ့ဂျပန်နိုင်ငံတို့ဖြစ်ကြပြီးအဲ့ဒီနိုင်ငံတွေကတန်တမဲတွေနဲ့အထူးနိုင်ငံကိုလက်မှတ်ကင်ဆောင်ထားတဲ့ခရီးသွားတဲ့အတွက်ဗီဇာကင်းလင်းခွင့်ပြုခဲ့တယ်လို့စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနကစတေမာလာ21ရက်နေ့ကကြေညာခဲ့ပါတယ်။တန်တမဲတွေနဲ့အထူးနိုင်ငံကိုလက်မှတ်ကင်ဆောင်ထားသူတွေအနေနဲ့မြန်မာနိုင်ငံမှာဂျပန်30ကနေ60အတွင်းနေထိုင်ခွင့်ရရှိမှာဖြစ်ပြီးနိုင်ငံအပြန်အလှန်ဗီဇာသဘောတူညီချက်တစ်စိတ်တစ်ပိုင်းအနေနဲ့ခုလိုဆုံးဖြတ်ချက်ထွက်ပေါ်လာတာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာမြန်မာနိုင်ငံကနေဗီဇာကင်းလွတ်ခွင့်ပြုထားတဲ့နိုင်ငံတွေမှာအခု4နိုင်ငံနဲ့ဆိုရင်စုစုပေါင်း24နိုင်ငံရှိသွားပြီဖြစ်တယ်လို့သိရပါတယ်။အဲ့ဒီနိုင်ငံတွေအထက်မှာဘင်္ဂလားဒေ့ရှ်၊ဘရာဇီး၊တရုတ်၊ကိုလံဘီယာ၊အိန္ဒိယ၊တောင်ကိုရီးယား၊မြောက်ကိုရီးယား၊မွန်ဂိုလီးယားရုရှား၊ဆာဘီးယား၊သီရိလင်္ကာနဲ့အာဆီယံအဖွဲ့ဝင်၉နိုင်ငံပါဝင်တယ်လို့သိရပါဗျ။2023ခုနှစ်ပထမ၈လအတွင်းမှာမြန်မာနိုင်ငံကိုနိုင်ငံတကာခရီးသွားဧည့်သည်စုစုပေါင်း95,116ဦးဝင်ရောက်ခဲ့တယ်လို့ဆင်ဟာသတင်းတပုတ်မှာဖော်ပြထားပါဗျ။ထိုင်းဝန်ကြီးချုပ်ထဝီစင်ဟာထိုင်းနိုင်ငံအတွင်းအလွဲတကူသုံးစွဲခွင့်ရနေတဲ့ဆဲချောက်သုံးစွဲခွင့်ဥပဒေကိုပြန်လည်သုံးသပ်ပြီး၆လအတွင်းပိတ်ပင်တားမြစ်သွားမယ်လို့ပြောကြားလိုက်ပါဗျ။ထိုင်းနိုင်ငံဟာ2020ခုနှစ်အတွင်းဆေးချောက်ကိုမူရေးဆေးဝါးစည်းရုံးကနေပယ်ဖျက်ခဲ့တဲ့တခုတည်းသောအာရှနိုင်ငံဖြစ်ပြီးဆေးကူသားဖို့ဆွေးနွေးရခြင်းနဲ့ဆေးချောက်သုံးစွဲတာကိုခွင့်ပြုခဲ့တာပါ။အဲ့ဒီချိန်ကစလို့ထိုင်းနိုင်ငံတဝန်းလုံးမှာဆေးချောက်ရောင်းတဲ့ဆိုင်တွေအများပြပေါ်ထွက်လာခဲ့ပါတယ်။ထာဝီစင်က17ပါတီညွန်ပေါင်းအဖွဲ့ဟာဆေးချောက်သုံးစွဲခွင့်ဥပဒေကိုပြန်လည်ပြင်ဆင်ဖို့ကြေကြေပြတ်ပြတ်သဘောတူထားပြီးဖြစ်တယ်လို့လည်းဆိုပါတယ်။ဖွေထိုင်းပါတီဟာမေလရွေးကောက်ပွဲအကြိုကာလကလေးကမူရစီဝါသုံးစေးတာဆန့်ကျင်ကြီးကိုပါတီရေးမူဝါဒအဖြစ်စေယုံလုံးဆော်ခဲ့ပြီးဆေးချောက်တရားဝင်သုံးစွဲခွင့်ပြုထားတဲ့ဥပဒေကိုပြင်ဆင်မယ်လို့ပြောဆိုခဲ့ပါတယ်။လက်တလောမှာထိုင်းနိုင်ငံတဝင်းလုံးမှာဆေးချောက်အယောက်ဆိုင်6000အထိရှိလာတယ်လို့သိရပါတယ်။ရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလည်းထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.rinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။